ကဘာပေါ်ကလူသူမနီးတဲ့အန်တဲ့အရှိဆုံးနေရာ၃ခုအကြောင်းဒီနေ့မှာတော့ကဘာပေါ်ကလူသူမနီးတဲ့အန်တဲ့အရှိဆုံးနေရာ၃ခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာနံပါတ်1မွေကျွန်း Snake Island or Ilhada Queimada Grande ဘရာဇီးနိုင်ငံဒီကျွန်းကဘရာဇီးကမ်းခြေအလွန်မှာရှိပြီးကမ္ဘာအန်ရဲ့အရှိဆုံးနေရာတွေထဲကတစ်ခုပဲဖြစ်ပါတယ်ဘာလို့အန်ရဲ့ရှိတာလဲဒီကျွန်းပေါ်မှာကမ္ဘာအစိတ်အပြင်ဆုံး Golden Lancehead မွေတွေနေထိုင်ကြလို့ပဲဖြစ်ပါတယ်။ကျွမ်းကျင်သူတွေရဲ့ခန့်မှန်းချက်အရ10 စတုရန်းမီတာမှာမွေတစ်ကောင်နှုန်းရှိနေတတ်ပါတယ်။လူသူမနီးရခြင်းအကြောင်းရင်းဒီမွေရဲ့အစိတ်ကလူအသားဆိုင်တွေကိုအရေးပျော်ကြနေနိုင်လောက်အောင်ပြင်းထန်ပါတယ်။ဒါကြောင့်ဘရာဇီးအစိုးရကဒီကျွန်းပေါ်ကိုဘယ်သူမှပေးမတတ်ဖဲတင်းတင်းကြပ်ကြပ်ပိတ်ပင်ထားပါတယ်။လှပတဲ့ကျွန်းကလေးလိုထင်ရပေမဲ့ခြေတလုံးမားတာနဲ့အသက်ဆုံးရှုံးနိုင်တဲ့နေရာပဲဖြစ်ပါတယ်။နံပါတ်2ကဘာပေါ်မှာနောက်ဆုံးကျန်ရှိနေတဲ့လူရိုင်းကျွန်းမြောက်ဆန်တီနယ်ကျွန်း North Sentinel Island ဒီကျွန်းဟာအိန္ဒိယသမုဒ္ဒရာဘင်္ဂလားပင်လယ်အော်ထဲကအဲရမန်ကျွန်းစုထဲမှာရှိပါတယ်။အိန္ဒိယနိုင်ငံကပိုင်ဆိုင်တာဖြစ်ပြီးမြန်မာနိုင်ငံကိုကျွန်းနဲ့လည်းပင်လယ်ပြင်ထဲမှာမိုင်အနည်းငယ်ပဲဝေးပါတယ်။ကျွန်းရဲ့အခြေအဝန်းကတော့စတူတိုင်းမိုင်20ခန့်ထားရှိပြီးတစ်တောတွေထူထပ်စွာဖုံးလွှမ်းနေပါတယ်။ဒီကျွန်းမှာနေထိုင်သူတွေကိုစန်တီနယ်လီလို့ခေါ်ပါတယ်။သူတို့ဟာကဘာပေါ်မှာပြင်ပကဘာနဲ့အဆက်အသွယ်လုံးဝမရှိတော့တဲ့နောက်ဆုံးသောလူရိုင်းမျိုးနွယ်စုတွေထဲကတစ်ခုပါ။လွန်ခဲ့တဲ့နှစ်ပေါင်း6000ခန့်ကတည်းကကဘာအီးနဲ့အဆက်အသွယ်ပြတ်နေတဲ့ကြောက်ခစ်လူသားတွေအခုအချိန်ထိရှိနေသေးတယ်ဆိုရင်သင်ယုံမလား။ဟုတ်ပါတယ်။သိပ္ပံပညာရှင်တွေနဲ့ခန့်မှန်းချက်အရသူတို့ဟာလွန်ခဲ့တဲ့နှစ်ပေါင်း6000ခန့်ကတည်းကဒီကျွန်းပေါ်မှာအခြေချနေထိုင်ခဲ့ကြလာဖြစ်ပြီးအခုအချိန်အထိကြောက်ခက်ကလေးပဲအမဲလိုက်ငါးဖမ်းပြီးအသက်မွေးကြပါတယ်။စိုက်ပျိုးရင်းနဲ့မီးကိုဘယ်လိုဖန်တီးရမလဲဆိုတာတော့သူတို့မသိကြသေးဘူးလို့ယူဆရပါတယ်။သူတို့ဟာပြင်ပကလာတဲ့ဘဲအရာကိုမဆိုလူဖြစ်စေရဟတ်ရင်ဖြစ်စေရန်သူလို့သတ်မှတ်ပါတယ်။ကျွန်းနာကိုကတ်လာတဲ့သူတွေကိုလေးနဲ့မြားလန်တွေနဲ့ဝိုင်းဝန်းပစ်ခတ်တိုက်ခိုက်လေးရှိပါတယ်။သူတို့အတွက်အကြီးဆုံးအန္တရာယ်ကကျွန်တော်တို့စီကရောက်လာမဲ့ယောဂပိုးတွေပါသူတို့ဟာပြင်ပကဘာနဲ့နှစ်ပေါင်းထောင်ကြီးကွဲကွာနေတာကြောင့်ကျွန်တော်တို့စီမှာတာမန်ချစ်တဲ့တုတ်ကွေးလိုယောဂမျိုးကတော့သူတို့မျိုးနွယ်စုတစ်ခုလုံးကိုသိစေနေပါတယ်အိန္ဒိယအစိုးရကဒီကျွန်းရဲ့9မိုင်အတွင်းသွာလာခြင်းကိုတင်းတင်းကြပ်ကြပ်တားမြစ်ထားပါတယ်သူတို့ရဲ့နေထိုင်မှုကိုမနှောင့်ယှက်ဖို့ leave them alone ဆိုတဲ့မူဝါဒကိုကျင့်သုံးထားပါတယ်အိန္ဒိယသမုဒ္ဒရာငရဲနဲ့ဆူနာမီဖြစ်တုန်းကအိန္ဒိယအစိုးရကရဟတ်ယာဉ်နဲ့အကူအညီပေးဖို့တွားကြည့်ခဲ့ပါတယ်။ဒါပေမဲ့ကျွန်းသားတွေကရဟတ်ယာဉ်ကိုတောင်မြားနဲ့ဖိခတ်တိုက်ခိုက်ခဲ့ကြပါတယ်။ဒါအပြင်အမေရိကန်သာသနာပြုသူဖြစ်တဲ့ John Allen Chow ဟာတရားမဝင်ကျွန်းပေါ်တက်ဖို့စ조사ခဲ့လို့မျိုးနွယ်စုတွေရဲ့ပြစ်ခတ်မှုကြောင့်အသက်ဆုံးရှုံးခဲ့ရပါတယ်။သူ့အလောင်းကိုတောင်အစိုးရကတွားရောက်မတည်ဆောင်နိုင်ခဲ့ပါဘူး။ဤပညာတွေဘလောက်ပဲတိုးတက်နေပါစေဒီကနေ့အချိန်အထိဘယ်သူမှချေးချလို့မရသေးတဲ့အချိန်တွေရက်တန်းနေတဲ့ဒီကျွန်းဟာကဘာပေါ်မှာအထူးဆန်းဆုံးနဲ့အန်ဒီရဲ့အရှိဆုံးနေရာတစ်ခုအဖြစ်ဆက်ရှိနေအောင်မှာပဲဖြစ်ပါတယ်ခင်ဗျာနံပါတ်3 Pripyat မြို့ ယူကရိန်းဒါကတော့သဘာဝအန်ဒီရဲ့မဟုတ်ပဲလူသားတွေကြောင့်ဖြစ်ရတဲ့အန်ဒီရဲ့ရှိတဲ့နေရာပဲဖြစ်ပါတယ် Pripyat မြို့ဟာယူကရိန်းနိုင်ငံမြောက်ပိုင်းမှာရှိပြီးချာနိုဘိန်းနျူကလ িয়ার စက်ရုံနဲ့အနီးဆုံးသောမြို့လည်းဖြစ်ပါတယ်1980ဖြစ်နှစ်မှာတည်ထောင်ခဲ့တာဖြစ်ပြီးစက်ရုံဝန်ထမ်းတွေနဲ့သူတို့ရဲ့မိသားစုဝင်တွေနေထိုင်ခဲ့ကြပါတယ်အဲ့ဒီတုန်းကတော့ခေတ်အမီဆုံးနဲ့နေချင်းစဖွဲ့အကောင်းဆုံးမြို့တစ်ကလေးတစ်ခုဖြစ်ခဲ့တာပါဗျာဒါပေမဲ့သူတို့စီကိုကျမဆိုးကြီးတစ်ခုကဝင်ရောက်လာခဲ့ပါတယ်1986ခုနှစ်ဧပြီလ26ရက်နေ့မှာချာနိုဘိန်းနျူကလ িয়ার စက်ရုံရဲ့စတုထမြောက်အနုမြူတပ်ပေါင်းဖို့မှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပါတယ်အဲ့ဒီတပ်ပေါင်းဖို့ပောက်ကွဲမှုကြောင့်ပဲမြို့နယ်နေလူဦးရေ9000ခန့်ဟာအဝတ်တတဲ့ကိုတစ်ခုနဲ့မိနစ်ပိုင်းအတွင်းသူတို့ရဲ့မြို့ကိုဆွန့်ခွာခဲ့ရပါတယ်နောက်2ရက်အတွင်းမှာမြို့ကိုပြန်လာလို့ရမယ်လို့အစိုးရကပြောခဲ့ပေမဲ့သူတို့ဘယ်တော့မှပြန်မလာနိုင်တော့ပါဘူး။ယခုလက်ရှိအခြေအနေမှာတော့ပရိဖြတ်မြို့တဲကအိမ်တွေထဲမှာစာအုပ်တွေကစားရအယုတ်တွေပရိဘောဓာတွေကအဲ့ဒီပောက်ကွဲမှုဖြစ်ပွားခဲ့တဲ့1986ခုနှစ်ကအတိုင်းရှိနေသေးပဲဖြစ်ပါတယ်။အဆောက်အဦတွေကြားထဲမှာတစ်ပင်တွေပေါက်လာပြီးမြို့ကတဖြည်းဖြည်းတောအုပ်ကြီးတစ်ခုလိုဖြစ်လာကတဘာဝတရားကပြန်လည်သိမ့်ပိုက်ခြင်းကိုခံခဲ့ရပါတယ်။အရင်ကနေချင်းစပွဲဖြစ်ခဲ့တဲ့ပရိပြတ်မျိုးလေးမှာမြင်ရတဲ့ရန်သူဒါမှမဟုတ်လူရိုင်းတွေမရှိပေမဲ့လည်းမမြင်ရတဲ့ရန်သူဖြစ်တဲ့ရေဒီယိုတက်တိကြွမှုတွေကအခုထိတေးစေးနိုင်လောက်အောင်ရှိနေစေပဲဖြစ်ပါတယ်
အခုလက်ရှိမှာလူနေလို့မရပေမဲ့တောဝိုင်ဒရိစံတွေဖြစ်တဲ့ဝန်ဘိုးလွေးဝမ်များတွေနဲ့မြင်းရိုင်းတွေကတော့မြို့ထဲမှာလွတ်လွတ်လပ်လပ်သွားလာနေကြပါတယ်လူတွေထွက်ခွာသွားတဲ့အခါမှာတော့မြို့လေးဟာတောဝိုင်ဒရိစံတွေအတွက်နေပန်ပုံလေးပဲချွတ်လို့လာခဲ့ပါတယ်ခင်ဗျာဒီ၃နေရာတွေမှာတင်တာမဖြစ်မနေတွားရမယ်ဆိုရင်ဘယ်နေရာကိုယူမလဲဒါမှမဟုတ်တခြားဘလို့အန်ဒီရရှိတဲ့နေရာတွေကိုတည်တည်လေကောင်းမမှာရေးပေးကြပါအောင်ဒီလိုစိတ်ဝင်စားစရာတွေထပ်ကြည့်ဖို့ like နဲ့ follow လုပ်ထားဖို့မမေ့နဲ့အောင်နော်